นี่ท้องอายาเวกังเนี่ยเมียนมาปีดูหวยรวยเช่นด้วยจังเมียนมาเนี่ยกูหวยรวยอะไรยังสิบเดือนจ้ะกสิกรบ้านเนี่ยอีที่อันสักกูตัวบีเชื่อมือยนั่นสั่งเลยนายนี่ได้หวยรวยรวยยาวอะไรกันจ้ะแต่แกสิบเดือนสิบเดือนจ้าเลยจ้ะส่วนใหญ่จะอยากเลยไม่ใช่เราบาปูเช่นจะมากันหวยรวยผู้ส่วนใหญ่กสิกรบ้านกูไปยุ่ยเฉยเลยบาร์เลยผู้ชนะเนี่ยกูตีชาบ้ายาวเด้ပြောင်းပါလေမကြောက်ရတော့ပါဘူးရှင်ညံဆန်ပြီးတော့စိတ်ချရတဲ့နေရာမှာတော့ကက်စီကွန်ပန်ကိုပဲညွှန်းရပါမယ်ရှင်ဘမပြိုငွေလွှဲရတာရက်ချင်းရောက်တာမို့စိတ်တိုင်းချာသုံးငွေရတယ်ရှင်ငွေလွှဲမယ်ဆိုရင်ကက်စီကွန်ပန်ကိုပဲသွားကြတာပေါ့ရှင်မြန်မာပြည်ကငွေလွှဲတဲ့နေရာမှာရှစ်ဆောင်လမ်းပြဖြစ်တဲ့ကက်စီကွန်ပန်ကတင်ကိုဝန်ဆောင်မှုပေးဖို့အဆင်သင့်ဖြစ်နေပါပြီထိုင်းနိုင်ငံတွင်လာရောက်လှုပ်လှိုက်နေတဲ့မြန်မာပြည်သူပြည်သားများအားလုံးအတွက်မြန်မာပြည်ကိုငွေပြန်ပို့တဲ့အခါအစဉ်ပြေလင်းမြန်ပြီးလုံခြုံမှုရှိစေပါလေကျွန်တော်လိုမျိုးကစီကွန်ပန်ရဲ့သင်းဝင်ဖြစ်ဖို့ဆိုတာလွယ်လွယ်လေးပါ Passport မိတ်သူနဲ့ Work Permit မိတ်သူတုံးပြီးပန်စင်းဖွင့်လိုက်တာနဲ့ ATM ကလွတ်လို့ရပြီမြန်မာပြည်ကိုငွေလွှဲတဲ့အခါလဲလွယ်လွယ်လေးပါဘယ်လိုလွှဲရမလဲဆိုတာကျွန်တော်နောက်ကိုလိုက်ခဲ့ပါစိတ်ဝင်စားရင်ရှောက်ထားနိုင်ပါလေလွယ်လွယ်လေးအတွက်အစဉ်ပြေမဲ့ကစီကွမ်းဘန်တစ်ခုခုကိုဝင်သွားလိုက်ရုံပါပဲရှောက်လွှာဖြစ်ပြီးအစဉ်သင့်ပြင်ထားပါဘန်စည်းကသင်ရဲ့ရှောက်လွှာကိုစစ်ဆေးပေးပါလိမ့်မယ်၁ကစီကွမ်းဘန်ရဲ့ဘန်ငွေစုစာအုပ်ပထမမျက်နှာမိတ်တူ၂နိုင်ငံကူးလက်မှတ် Passport မိတ်တူ၃အလုံးလုံးခွင့်လက်မှတ် Work Permit မိတ်တူလေလောက်ရှင်ထံမှလဇာငွေထောက်ခံစာသင်ငွေလက်ခံမဲ့သူရဲ့အချက်အလက်များကိုလည်းအောက်ပါအတိုင်းပြင်ဆင်ထားပါ၁လွဲငွေလက်ခံမဲ့သူရဲ့နာမည်နဲ့မြန်မာနိုင်ငံသားမှတ်ပုံတင်အမှတ်၂လွဲငွေလက်ခံမဲ့သူရဲ့နေရက်လိပ်စာနဲ့ဆက်သွင်းနိုင်တဲ့ဖုန်းနံပါတ်၃ဘဏ်ငွေစုစာအုပ်အမှတ်ဘဏ်နဲ့ဘဏ်ခွဲအမည်ရှောက်ရတာလွယ်လွယ်လေးဘာမှမခက်ဘူးSMS အတန်ဘေးစနစ်မှာရှောက်ထားတဲ့အဖြေကို